ဒီဗီဒီယိုမှာ R တန်ပါဒရ air ကိုအတန်ဘယ်လိုထွေးရမလဲရှင်းပြပါမယ် air there bear share marry air အတန်ထွက်ကဒရတန် a နဲ့ အတန်ကိုပေါင်းထားပါတယ် air အတန်ထွက်ဖို့ a ကနေစမယ် a တန်ထွက်ဖို့ရှာကိုအရှိတွန်းပြီးတက်တောင့်တက်တာအနေထားရှိရပါမယ်နောက်ရှာရဲ့ကလေးနေရာကိုအပေါ်မြင့်ပါပြီးတော့ နဲ့အတန်ဆက်မယ်ရှာထိတ်ကိုအနောက်ကိုလိပ်ပြီးရှာရဲ့ကလေးနေရာကိုအနည်းငယ်နှိပ်ပေးပါနောက်ရှာရင်ကိုအနောက်ကိုဆွဲတင်ပြီးအတန်ထွက်တဲ့အခါမှာကိုယ့်ရဲ့ရှာကတင်းနေရမယ်အတန်နှစ်တန်ကိုဆက်ပြီးအတန်ထွက်ကြည့်မယ် air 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 airplane America anywhere area aware carry character cherry dairy declare errand air library marriage military parent repair scare share terrible wheelchair wherever